ရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာပြည်ကနေ့2018ခုနှစ်နှောင်းပိုင်းကာလကနေစတင်ပြီးတော့မြန်မာတပ်မတော်နဲ့အေလယ်နက်ကိုင်အဖွဲ့တို့အကြမ်းမှာစစ်ရေးပဋိပက္ခတွေပြင်းထန်လာနေပြီအဲ့ဒီပြဿနာတွေဟာပြည်သူတွေနဲ့ပါရွေးချယ်မှုတွေဖြစ်ပေါ်လာတာကြောင့်ပြည်နယ်အစိုးရအတွက်အကြမ်းတင်းတဲ့ရင်ဆိုင်နေရတာဖြစ်ပါတယ်ရခိုင်ပြည်နယ်ရဲ့အခြေအနေဟာပြည်နယ်အရေးမဟုတ်တော့ဘဲတနင်္